ချိတ်လုံကြီးလေးတွေကိုတံမိုးထားဝတ်ဆင်တဲ့သူတွေအတွက်ရွှေလုံးလေးပြာတံမိုးကြီးချိတ်စစ်တွေကိုဈေးနှုန်းကလည်းတောင်းကနန်းလေးတွေနဲ့ဆိုတော့မြန်မာမျိုးသမီးများအားလုံးလှပစွာပွဲလေတင်နိုင်ပြီပေါ့မြန်မာမျိုးသမီးတိုင်းအတွက်ရွှေလုံးလေးပြာမြန်မာနိုင်ငံကပထမဆုံးအကြိမ်အင်ရှင်အဖြစ်လက်ခံကျင်းပတဲ့ BB ဆိုင်ရာတချင်းဆိုပြိုင်ပွဲ Icing War Final ပြိုင်ပွဲရဲ့ပထမနေ့ပြိုင်ပွဲကိုတော့စက်တင်ဘာလ29ရက်နေ့က Novotel Hotel မှာကျင်းပခဲ့ပါတယ်ပြိုင်ပွဲမှာတော့မြန်မာနိုင်ငံအပါအဝင်နိုင်ငံပေါင်း22နိုင်ငံက Icing Champion ကိုစားပြုပြိုင်ပွဲဝင်34ယောက်ပါဝင်ရှင်ပြိုင်ခဲ့ပြီးဒီပြိုင်ပွဲကို Zen Destiny Group ကစီစဉ်ကျင်းပတာဖြစ်ပါတယ်။အကဲဖြတ်ဒိုင်းတွေအနေနဲ့ပြည်ရင်းပြည်ပကအဆိုပညာရှင်ဒိုင်းတွေကဆောင်ရွက်သွားမှာဖြစ်တယ်လို့ပထမရရှိတဲ့ပြိုင်ပွဲဝင်ကိုစုရင်းငွေဒေါ်လာ2500နဲ့အတူကမ္ဘာကျော်အဆိုရှင်တွေနဲ့တွဲဖက်ပြီးMTV တပုတ်ထုတ်ပေးသွားဖို့ရှိနေပါတယ်အိုင်စင်းဝေါ်ပြိုင်ပွဲကကမ္ဘာအဆင့်မီပြိုင်ပွဲဖြစ်လို့မြမအနေနဲ့စုမရခဲ့ရင်တော့တင်ယူလေးလာစရာတွေရမယ်လို့ပြောလာသူတွေကတော့ဟိုနိုင်တဲ့လူကိုနိုင်ငံခြားအောင်ပို့တယ်နိုင်ငံခြားရမှာမဟုတ်ဘူးကမ္ဘာနဲ့ပြိုင်ဖို့ပို့တယ်ဆိုဒီလိုခွင့်ရကရမ်းရှားတယ်အဲဒါမှတော့ဒီနေ့ Icing World ကဘာမှပြည်မှာလုပ်တယ်ဒီခွင့်ဒီမှာနိုင်ငံခြားကသူတို့ဆိုတဲ့ပုံပြိုင်တဲ့ပုံအဲ့ဒီပုံစံတွေကိုဘာမှပြည်မှာလာပြလို့ရတယ်ဘာလို့ဆိုအဲ့နိုင်ငံသွားသွားတွေ့ရမှာဆိုဒီအမှုပြည်နိုင်နေတဲ့ကသူတို့ကိုနိုင်တော့နိုင်စေချင်တာပေါ့မနိုင်ရင်တောင်သူ experience ရှိတယ်ကဘာရဲ့ experience ရှိတယ်ကစတိုင်ပြည်တိုင်းကမတူဘူးလေတလေးတွေရှိတယ်စုံပုံစုံနည်းရှိတယ်ဆိုဒီလိုမျိုးအားတွေတွေ့ရတယ်ဆိုတော့ခွင့်ရလေးတွေကို at least ဘာမှပြည်ဘက်ကိုပြန်ပြီးပြောလို့ရတယ်သူတို့ experience လေးပြောလို့ရတယ်သူတို့မြင်မှုတာပေါ့ so and then audience တွေလည်းမြင်မှုတာပေါ့လေဒီကဘာပြိုင်နဲ့ပြိုင်ပုံနည်းတွေပေါ့အိုင်စင်းရကြတော့တခြားသချင်းပြိုင်ပွဲနဲ့မတူဘူးသူကနိုင်ငံတကာကအဆိုပညာရှင်တွေနဲ့ဝင်ပြိုင်တာဖြစ်တဲ့အတွက်သူတို့ကိုကြည့်ပြောလဲကိုယ်ပညာအများကြီးရတယ်သူတို့ရှေ့ကလည်းသင်ယူကြရည်လည်းအများကြီးရပါတယ်ပြိုင်ပွဲဝင်တွေအနေနဲ့စက်တင်ဘာလ29ရက်နေ့မှာနှစ်သက်တဲ့သချင်းနဲ့တီးဆိုရှင်ပြိုင်ခဲ့ပြီးစက်တင်ဘာလ30ရက်နေ့မှာတော့နိုင်ငံကိုစားပြုသချင်းနဲ့ရှင်ပြိုင်ရမှာဖြစ်ပါတယ်နောက်ဆုံးပြိုင်ပွဲကိုတော့အော်တိုဘာလတရက်နေ့မှာကျင်းပသွားဖို့ရှိနေပြီးချန်ပီယံဆုရရှိတဲ့သူကအိုင်စင်ဝေါ်ပြိုင်ပွဲကျင်းပမဲ့နိုင်ငံတွေမှာတွားရောက်ရှင်ပြိုင်ခွင့်ရမှာပါ။အဲ့တော့ကိုကအရန်ကိုစိတ်ဝင်စားတော့ဗောနော်စိတ်ဝင်စားလို့ပြိုင်ဖြစ်တာပါ။အဲမနေ့ကတော့ကိုကဗောလေနိုင်ငံအတွက်ကိုတိုင်ပြီးတော့ဘာပြီးအတွက်ကိုဘာနိုင်ငံသားတယောက်နေနဲ့ဟိုအရှာမှာချန်ပီယံဘွဲ့ကိုတင်ပိုက်ခဲ့တယ်။ဟိုမြန်မာနိုင်ငံသားဘာမှမဝေးမြန်မာနိုင်ငံသားတယောက်နေနဲ့ကိုတာဝန်ရှိတယ်ဗောကွာနော်ကိုတိုင်ပြီးဗောကိုကျေးဇူးဆက်ခဲ့တယ်ဗောအခုကထူးခြားတာဗမာပြည်မှာပထမဆုံးတင်အင်ရှင်ဖြစ်လို့တာဟိုကအရှာချန်ပီယံဖြစ်ပြီးအခုက World Champion ဖြစ်ဖို့ဒီ World Player ကို World Cup ကိုသိမ်းမှရမှာ။ဆိုတော့ကိုအပီချုံးပါပါ။ဆွမ်းကုန်ကိုစားရှိတဲ့အစီအစဉ်ကိုအားလုံးအားကုန်ထုတ်ပြီးနိုင်ငံအတွက်ဟိုတာဝန်ကြီးအောင်ဒီဘလောက်ယူလို့ထိုင်နိုင်အောင်ကြိုးစားမှာမြန်မာချန်ပီယံဖြစ်နေတော့အရင်ပဲဝန်တာပါတယ်ပြီးတော့တာဝန်လည်းပူကြည့်လာတယ်လို့ခံစားရပါတယ်ပြီးတော့အခုကအေး ICU ဝမှာပြန်နေတော့အရင်ပျော်ပါတယ်ပြီးတော့အရင်နဲ့ခုံတာပေါ့နော်အေးဒီပွဲကိုမအောင်ရင်လည်းပေါ့ confidence တွေပုဂ္ဂိုလ်ယုံကြည်မှုယုံကြည်မှုကလည်းဟိုမရလာတယ်ရန်ရည်ဒါရီ Bye.